ကပ္ပုချံအခန်းကြီး73အငယ်1မှ73အာဗျံသမီးမောင်နှံတို့သည်လေလောတာနှင့်တကွမိမိတို့၌ရှိသမျှသောဥစ္စာကိုယူ၍အဲဂုထုပြည်မှထွက်သွားသည်ဖြင့်ခါနန်ပြည်တောင်ပိုင်းသို့ရောက်ကြ၏ထိုအခါအာဗျံသည်တူနွားစသည်တို့ကို၎င်းရွှေငွေကို၎င်းအလွန်ရတတ်၏တဖန်တောင်ပိုင်းမှခရီးသွား၍ဘေတလတ်နယ်အတွင်းဘေတလတ်မြို့အာဤမြို့ဆက်ချား၌အထက်ကတဲကိုဆောက်၍ရစ်ပလင်ကိုတီခဲ့ဘူးသောအရက်သို့ရောက်ပြန်လင်ထိုအရက်တွင်သာဝရဖျား၏နာမတော်ကိုပထနာပြု၏အာဗျံနှင့်အတူလိုက်လာသောလောတသည်လည်းသူနွားများနှင့်တဲအများရှိသည်ဖြင့်ထိုလူနှစ်ဦးတို့သည်အတူနေခြင်းကထိုမြေမဆက်နိုင်ဥစ္စာများလို့၍သူတို့သည်တည့်ရက်ထီးမနေနိုင်ကြအာဗျံဤနွားကြောင့်သာလောတ၏နွားကြောင့်သာတို့သည်လည်းခိုက်ရန်ပြုကြ၏ထိုအခါခါနန်အမျိုးသားဖေရစီအမျိုးသားတို့သည်ထိုပြည်၌နေကြသည်အာဗျံကလည်းငါတို့သည်ညီအကိုချင်းဖြစ်လျက်ငါနှင့်တင်၌၎င်းငါနွားကြောင့်သာတို့နှင့်တင့်နွားကြောင့်သာတို့၌၎င်းခိုက်ရန်မရှိပါစေနှင့်မြေတစ်ပြင်လုံးသည်တင့်ရှိမှရှိသည်မဟုတ်လောငါနှင့်ခွာ၍နေပါလော့တင်းဒီလက်ဝဲဘက်သို့သွားလင်ငါဒီလက်ရဘက်သို့သွားမည်တင်းဒီလက်ရဘက်သို့သွားလင်ငါဒီလက်ဝဲဘက်သို့သွားမည်ဟုဆို၏ထိုကာလခါတောရုံမျိုးနှင့်ဂေါမရမျိုးကိုသာရဖျားဖြစ်စည်းတော်မမူမီဇောရမျိုးသို့သွားတော်လံယော်ဒန်မြစ်ပတ်ဝန်းကျင်အရရ၌ရေများ၍သာရဖျား၏ဥယျံတော်ကဲ့သို့၎င်းအေဂုဒုပြည်ကဲ့သို့၎င်းဖြစ်တည်ကိုလောတာမြို့ကြီး၏မြင်လင်ယော်ဒန်ကျိုက်တလျှောက်လုံးကိုရွေးချယ်၍အရှိသူပြောင်းသွားသည်ဖြင့်အချင်းချင်းတူးနှင့်တူးကွဲပြားကြ၏အာဗျံသည်ခါနန်ပြည်၌နေလေ၏လောတာမူကားမြစ်ပတ်ဝန်းကျင်မြို့တို့တွင်နေ၍တောတို့မြို့နားမှတဲကိုဆောက်လေ၏တောတို့မြို့သားတို့သည်သိုးသောသူသာဝရဖျားရှိ၌အလွန်အပြစ်များသောသူဖြစ်ကြသည်အငယ်၁၄မှ၁၈လောတာသည်အာဗျံနှင့်ခွာ၍သွားပြီးမှဒါဝရဖျားသည်အာဗျံကိုခေါ်၍တင်ရှိသောအရက်ကတောင်မြောက်အရှိအနောက်သို့မြှို့ကြည့်လောတင်မြင်သောမြေတွင်လုံးကိုတင်နှင့်တင်ဤအမျိုးຫນွယ်အားငါသည်ကာလအစဉ်အမြဲပြီးမည်တင်ဤအမျိုးຫນွယ်ကိုမြေမှုန့်ကဲ့သို့ငါများပြားစေမည်တို့ဖြစ်၍လူသည်မြေမှုန့်ကိုရေတွက်နိုင်လျင်တင်းအမျိုးຫນွယ်ကိုရေတွက်နိုင်ကြလိမ့်မည်တင်ထ၍မြေကိုအလျံအဖျင်၎င်းအနံအဖျင်၎င်းရှောက်သွားလောတင်းအားငါပေးမည်ဟုမိန့်တော်မူ၏တပန်းအာဗျံသည်တဲကိုပြောင်း၍ဟေဗြုန်မြို့မန်ရီတပိတ်တော်သို့ရောက်မှနေရာကျ၍ထာဝရဘုရားအဖို့ရစ်ပလင်ကိုတီးလေ၏ဒီလဆုံးတော်ဘုရား